အားလုံးမင်္ဂလာပါအခုတစ်ပတ်ပြောပြချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့စာပေတိုင်းထားတဲ့ data လေးကို Civil 3D အတွင်းခေါ်ထည့်တဲ့အခါမှာရံဖန်အခါကျရင်ကျွန်တော်တို့ point ထပ်ပြီးတော့ဖတ်မိတဲ့ဟာလေးတွေပါလာတဲ့တက်ပေါ့နော်အဲ့လိုပါလာတဲ့အခါမျိုးကျရင်သို့မဟုတ်ဒီ height different ကွဲပြားလို့ကျွန်တော်တို့မှားဖတ်မိတဲ့ point မျိုးတွေဖြစ်စေ coordinate တော့ထည့်နေမယ် height tempo ကမတူဘူးဒီလို point မျိုးတွေကိုပြန်ရှာချင်တဲ့အခါကျရင်အလွယ်တကူရှာတွေ့နိုင်မဲ့နည်းလမ်းလေးဖြစ်ပါတယ်အခုအရင်ဆုံး point find တစ်ခုကိုကျွန်တော်တို့ဒီထက်မှာခေါ်ထည့်လိုက်မယ်အဲဒီတော့ home tab create ground data panel က point ကိုသွားပြီးတော့ point creation 2ယူလိုက်မယ်ပြီးရင်ဒီဘက် point creation toolbar မှာ import point option ကိုယူပြီးတော့ကျွန်တော်တို့ point find format ရွေးမယ်နော်ကိုတိုင်းထားတာ PNEZD ဖြစ်တဲ့အတွက် PNEZD ရွေးပြီးသွားရင်ညာဘက်ကအပေါင်းလက္ခဏာလေးနဲ့ point find ရှိတဲ့လမ်းကြောင်းကိုညွှန်ပြမယ်အဲဒါဆိုရင်ကျွန်တော်ဒီမှာ point find လေးတစ်ခုရွေးလိုက်မယ် code2 ဆိုတဲ့ file လေးနော်ပြီးရင် open ပြီးရင် okay ပေါ့နော်ဒီမှာ PNEZD သူကသူအဆင်ပြေပြေပေါ်လာပြီဖြစ်တဲ့အတွက် okay ပဲနှိပ်လိုက်မယ်ဟုတ်ပြီ point တွေထည့်ပြီးသွားတဲ့အချိန်မှာ point ရှိတဲ့နေရာကိုသွားဖို့အတွက်ကျွန်တော်ဒီက zoom extend click နှိပ်လိုက်ရင်ရပြီဒါဆိုရင်ကျွန်တော်ဒီမှာထည့်ထားတဲ့ point တွေမြင်ရမယ် prospector သွားပြီးတော့ကျွန်တော်တို့ all point မှာ right click ထောက်ပြီး property နှိပ်မယ် property နှိပ်ပြီးတော့ point style မှာကျွန်တော် elevation နဲ့ description နဲ့ဖော်လိုက်မယ်နော် okay အဲဆိုတော့zoom နဲ့ချုပ်ကြည့်လိုက်မယ်ကြည့်လို့အဆင်ပြေရဆိုရင်တော့ဒီတိုင်းလေးပဲထားလိုက်မယ်တကယ်လို့ဒီမှာစလုံးတွေတအားထက်နေရဆိုရင်ဒီဘက်ကအောက်က annotation scale လေးမှာနည်းနည်းသေးတဲ့ဟာလေးကိုရွေးပြီးတော့စလုံးမထက်အောင်လုပ်လိုက်လို့ရအောင်เนาะအခုကတော့ကြည့်ကောင်းတဲ့အတွက်ဒီလက်မလေး scale ပဲအရင်ထားလိုက်မယ်ဟုတ်ပြီအဲဆိုတော့ကျွန်တော်တို့ကထက်နေတဲ့ point တွေကိုဘယ်လိုရှာမလဲဆိုတော့ကျွန်တော်ဒီဘက်က toolbox ထဲမှာပါတဲ့အရာတစ်ခုကိုအသုံးပြုပြီးတော့ရှာမှာဖြစ်တယ်အဲဒီအတွက်ဒီက toolbox ကို tool space ကဒီက toolbox ကို click နှိပ်ပြီးတော့ miscellaneous utility ကိုဖြန့်ချမယ်အဲဒီထဲမှာကျွန်တော်တို့ဒီ report ပါတယ်ပေါ့နော် report ထပ်ဖြန့်ချပြီးတော့ point ထဲမှာကျွန်တော်ဒီ point proximity report ဆိုတာလေးကိုရွေးမယ်အဲဆိုတော့ဒီဟာလေးကို right click ထောက်ပြီးတော့ execute လုပ်လို့ရတယ်လို့ဒါပဲ click ခောက်ပြီးတော့လည်းအသုံးပြုနိုင်တယ်အဲဆိုဒီမှာကျွန်တော်ဒါပဲ click ခောက်လိုက်မယ်နော်ဒါဆိုရင်သူဒီ command လေးတက်လာမယ်အဲဆိုတော့ဒီမှာ search drawing ရော survey database ဆိုပြီးတော့ရှိမယ်ပြီးသွားရင်ဒီဘက်မှာ point filter ရှိမယ်ပေါ့နော်ကျွန်တော်ဒီဘက်ကဟာပဲအရင်သုံးပြုမယ်အဲဆိုအခုက drawing မှာရှိတဲ့ point တွေကိုပဲရွေးမှဖြစ်တဲ့အတွက်ဒီအခုရွေးချယ်ထားတဲ့ all points in drawing ဆိုတဲ့ option လေးကအဆင်ပြေတယ်ပြီးသွားရင်ကျွန်တော်တို့က vertical tolerance ကိုထည့်စဉ်းစားခြင်းဖြစ်တဲ့အတွက် vertical tolerance အကွက်မှာအမှန်ချစ်ထည့်ထားတာကိုဖြုတ်လိုက်မယ်နောက် horizontal tolerance ကဘယ်လောက်ထပ်နေတဲ့ပမာဏကိုကျွန်တော်တို့ဖယ်ထုတ်ချင်တာလဲဒါကိုစဉ်းစားမယ်ဥပမာဒီမှာဒါကကျွန်တော်ပေနေတိုင်းထားတာပေါ့နော်အဲဒါဆိုတော့6လက်မဆိုရင် 0.5 ပေါ့6လက်မလောက်ထပ်နေတဲ့အားကိုကျွန်တော်တို့က6လက်မလောက်ထပ်နေတဲ့ point တွေကိုဖယ်ထုတ်မှဆိုရင် 0.5 ဆိုပြီးတော့ရိုက်ထည့်မယ်ပြီးသွားရင်ကျွန်တော်ဒီမှာ6လက်မအတွင်းရှိတဲ့ point တွေကိုရှာဖို့အတွက်ကိုဒီညာဘက်က search for proximate point ကို click နှိပ်ပြီးတော့ရှာလိုက်မယ်အဲဆိုရင်သူလှုပ်နေတာပြီးသွားရင်ဒီမှာထပ်နေတဲ့ point လေးတွေတွေ့ရပြီပေါ့နော်အဲဆိုတော့
ဒီမှာမြင်နေရတဲ့ point closer point northern eastern elevation raw ဆိုတဲ့ဟာကိုဒီ column အရေအတွက်ကိုကြတော့ဒီအောက်မှာထိန်းချုပ်ထားတာဖြစ်တယ် point name ပါမယ် closer point နာမပါမယ်เนาะအနည်းဆက်ဆုံး point ပေါ့ပြီးသွားရင် northern eastern elevation ပါမယ် raw description ပါမယ်ကိုကထပ်ထည့်ချင်တယ်ဆိုရင်လိုအပ်တဲ့ information တွေကိုထပ်ထည့်လို့ရတယ်နမူနာဖြစ်ဒီက full description ဆိုတာကိုထည့်လိုက်ရင်ဒီနောက်မှာ full description ဆိုတဲ့တစ်ခွက်ထပ်ပေါ်လာမှာเนาะအဲဆိုတော့အလိုမရှိဘူးဆိုရင်ကျွန်တော်တို့ကပြန်ဖြုတ်လိုက်လို့ရတယ်ဟုတ်ပြီအဲဆိုတော့ကိုကဒီမှာထပ်နေတဲ့ point ရှိပြီဆိုရင်ဘယ်နာထပ်နေတာလဲဘယ်နာထပ်နေရလဲဆိုတော့ point number နဲ့ line ကြည့်တော့အခုကျွန်တော်ဒီဟာနေပြီးတော့ zoom to selected point ဆိုပြီးတော့ click နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာထပ်နေတဲ့ point ကိုမြင်ရအဲဆိုကျွန်တော်တို့က point number နဲ့ကြည့်နေတာဖြစ်တဲ့အတွက်ဒီမှာ point number ပေါ်ထားခဲ့ရင်ပို့ပြီးတော့တွေ့လွယ်မှာပေါ့နော်ဒီမှာဆိုရင်116.23ရှိမယ်116.3ခွင်33ရှိမယ်ပေါ့နော်အဲ့လိုဒီ zone to selected point လောက်တဲ့အချိန်မှာဆိုပါစို့ကိုကဒီ point 3ခု4ခုလောက်ကို select လုပ်ပြီးမှ zone to နှိပ်မိရဆိုရင်ကျွန်တော်တို့ကသူရှိနေတဲ့ဘောင်တိုင်းကိုပေါ်မှာဖြစ်တယ်ဥပမာဒီမှာဆိုရင်တစ် point ထပ်မယ်ဒီဘက်နားကိုတစ် point ထပ်မယ်ပေါ့နော်ဝေးဆုံးတွေကိုပြမှာဖြစ်တယ်ဒီထပ်နေတဲ့ point ကို area ငုံမှုအောင်ပြမှာဖြစ်တဲ့အတွက်တစ်ခုချင်းစီအသုံးပြုတာပိုကောင်းပါတယ်ဥပမာဒီရှေ့မှာ claim လုပ်ပါနဲ့ဒီနောက်ကမှာ claim လုပ်ပြီးတော့ zone to selected point ဆိုလဲရတယ်ဒါဆိုရင်ဘယ် point တွေကကျွန်တော်တို့6လက်မအတွင်းရှိပြီးတော့ကျွန်တော်တို့ထပ်ဖတ်မိရဆိုတဲ့အမျိုးလေးကိုသိနိုင်မှာဖြစ်တယ်အဲဒီထပ်နေတဲ့ point number တွေကိုလည်းကျွန်တော်တို့ report ထုတ်မှဆိုရင်ဒီအောက်မှာ report ထုတ်လို့ရမှာเนาะ save report to မှာဒီညာဘက်ချမ်းမှာ icon လေးတစ်ခုရှိမယ်ဒီ folder icon လေးကို click နှိပ်လိုက်ရင်ဘယ်မှာ report သိမ်းဆည်းချင်လဲပေါ့ပုံမှန်အားဖြင့်တော့ HTML file အနေနဲ့ရမယ်သို့တော်လည်းကျွန်တော်တို့ကဒီမှာ text document အနေနဲ့ရွေးမယ်ဆိုရင်လည်းရတာတွေ့ရမယ်အဲ့လိုပဲ Excel တို့ Word တို့ PDF တို့အနေနဲ့လိုအပ်ရင်လည်းရရှိတာတွေ့ရမယ်เนาะအဲဆိုတော့ document ထဲမှာပဲကျွန်တော် data extract ထဲမှာ duplicate point ဆိုပြီးတော့ approximate ပေါ့နော် approximate point report ဆိုပြီးကျွန်တော် Excel file လေးနဲ့ save လိုက်မယ် save ပြီးတော့ရင်ဒီက create report ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ report ထုတ်ပြီးရင်ရလာတဲ့ပုံစံလေးဖြစ်ပါတယ် Excel နဲ့တခါတည်းပွင့်လာမှာเนาะအဲဆိုဒီမှာ1631နဲ့1629နဲ့နီးစပ်နေတယ်1683နဲ့1629နဲ့နီးစပ်နေတယ်1682နဲ့1926ကနီးစပ်နေတယ်1682နဲ့1698ကနီးစပ်နေတယ်ပေါ့နော်အဲဆိုကျွန်တော်တို့ကဒီ point number လေးတွေကိုတခြားနည်းနဲ့အသုံးပြုလို့ရအောင်မယ်ဒီ point number တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီဖယ်ထုတ်မယ်ပေါ့နော်အဲဆိုတော့ကျွန်တော်ဒီနောက်ကရှေ့ point ကိုပဲပထမဖတ်တဲ့ point တွေကိုပဲအတီးလို့သဘောထားလိုက်မယ်အဲဆိုရင်ဒီနောက်က closest point တွေကိုဖြတ်မယ်ပေါ့နော်အဲဆိုဒီကနောက်မှာပါတဲ့ column တွေကို point number တွေကိုကျွန်တော် copy ကူးယူလိုက်မယ်အကုန်လုံး select ပေးပြီးတော့ control C နဲ့ copy ကူးယူလိုက်မယ်ပြီးသွားရင်နောက်ထပ် file အသစ်တစ်ခုဖွင့်လိုက်မယ်နော် file အသစ်တစ်ခုထဲမှာကျွန်တော်ဒီမှာ right click ထောက်ပြီးတော့ paste special မှာကျွန်တော် transport ရွေးလိုက်မယ်နော်
Copy transport ယူလိုက်မယ် transport ယူလိုက်တဲ့အတွက်ကျွန်တော်ဒီမှာသူရှိသလောက် column အရေးအတွက်နဲ့ရသွားမှာပေါ့နော်အခုဒီမှာဆိုရင်ဘယ်နှခုရှိလဲဆိုတော့25ခုပေါ့နော် point 25ခုပဲဖြည့်ရမယ်အခုဒီဟာကိုကျွန်တော်ဘာနဲ့ save မလဲဆိုတော့ file save as ကနေပြီးတော့ comma delimited အနေနဲ့ save မယ်နော် data extract ထဲမှာပဲဒါကဖယ်ထုတ်မဲ့ point ပေါ့နော် approximate point to remove ဆိုပြီးတော့နာမည်ပေးပြီး CSV comma delimited အနေနဲ့ save လိုက်မယ်နော်ဒီအောက်ဆုံးကဒီမှာပေါ့နော် CSV comma delimited ဒါလေးနဲ့ save မယ် save ဆိုတော့ဒီဟာကိုဒီခုလက်ရှိ format ကိုထိန်းထားလို့လာတော့မမြင်ရเนาะကျွန်တော် no လို့ပဲဖြည့်လိုက်မယ်ပြီးသွားရင်ဒါလေးကိုပိတ်လိုက်တော့เนาะဟုတ်ပြီဆိုတော့ကျွန်တော်တို့ဒီက CB3D ကိုပြန်သွားမယ်ဒီဟာလေးကို done နှိပ်ပြီးတော့ပိတ်လိုက်မယ်เนาะအရင်ဆုံးဒီလိုဖယ်ထုတ်တဲ့နေရာမှာကျွန်တော်တို့က erase အသုံးပြုလို့ရသလို point group တခြားတစ်ခုဖွဲ့ပြီးတော့မှအဲ့ဒီတွင်းထဲမှာပါတဲ့ point တွေကိုဖြတ်ထုတ်လိုက်ရတယ်ဆိုတော့ဆိုပါစို့ဒီအခုလောလောဆယ်တော့ point group တည်တံ့တစ်ခုဖွဲ့လိုက်မယ်နော်အဲဒီတော့ prospector ကိုသွားမယ်ဒီ all point ထဲကိုတစ်ချက်ကြည့်မယ်နော် all point မှာ point ဘယ်လောက်ပါလဲဆိုတော့ all point group ပေါ်မှာ cursor တင်ထားတဲ့အချိန်မှာပေါ်လာတဲ့ tooltip မှာဘယ်လောက်ပြထားလဲ number of points မှာ942 point ရှိတယ်နော်ဆိုတော့အဲ့ဒါလေးကိုချက်မှတ်ထားမယ်ပြီးရင်ကျွန်တော်ဒီမှာ point group ပေါ်မှာ right click ထောက်ပြီးတော့ new တောင်းလိုက်မယ်နော်ဒါက approximate to remove လို့ပေးလိုက်မယ်နော်ဒါဖယ်ထုတ်မဲ့ point ဟုတ်ပြီဒီမှာ point number only ပေးလိုက်မယ် visit စာကျွန်တော်ဒီက iron ပင်လေးရွေးလိုက်မယ်နော်ပြီးရင်ဒီက include depth ကိုသွားမယ် with number matching အသုံးပြုမယ်နော်ဆိုတော့ကျွန်တော်တို့က sauna က number တွေကိုဒီမှာထည့်ယူမယ်အဲ့ဒီအတွက်ဒီ data extract folder ကိုသွားပြီးတော့ approximate point to remove CSV ဆိုတာလေးကိုကျွန်တော်ဒီမှာ right click ထောက်ပြီးတော့ open with ဒီ notepad နဲ့ဖွင့်လိုက်မယ်နော် notepad နဲ့ဖွင့်လိုက်တဲ့အခါကျတော့ဒီမှာ comma delimited ဆိုတဲ့အတွက် comma လေးတွေပါတာကိုတွေ့ရမယ်အဲဒီဟာလေးကိုအကုန် select ပေးပြီးတော့ copy ယူလိုက်မယ်နော် control C ပြီးသွားရင်ဒါလေးကိုပိတ်ထားလို့ရပြီအဲဒီတော့ဒီ notepad လေးကိုပြန်ပိတ်လိုက်မယ်ပြီးသွားရင် CB3D ကိုပြန်သွားပြီးတော့ with number matching မှာကျွန်တော်ဒီနေရာမှာ control V နဲ့ copy ကူးထည့်လိုက်မယ်နော်ဒါဆိုရင်ဒီက point list မှာကြည့်မယ်ဆိုရင်ကျွန်တော်တို့အခု copy ကူးလာခဲ့တဲ့ point တွေအကုန်ရရှိသွားမယ်ဆိုတော့ okay ကျွန်တော်နှိပ်လိုက်ပြီဆိုတော့ဒီက approximate point to remove ပေါ့နော်ဒီမှာ25ခုရှိမယ်ဒီ point နှစ်ခုကိုဒီ point 25 point ကိုကျွန်တော်တို့ကဖယ်ထုတ်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒီ point group ကိုအသုံးပြုမယ်ဆိုရင် approximate to remove ဆိုတဲ့ point group ပေါ်မှာ right click ထောက်ပြီးတော့သူ့အတွင်းထဲမှာပါတဲ့ point တွေကိုဖြတ်ချင်ဒီက delete point နဲ့ဖြတ်လို့ရတယ်ဆိုတော့ဒီက all point မှာ cursor တင်ထားရင်942ထဲကနေကျွန်တော်25နှုတ်လိုက်တော့919ကျန်မှာပေါ့နော်ဆို approximate to remove ပေါ်မှာကျွန်တော် right click ထောက်ပြီး delete point အသုံးပြုလိုက်မယ် okay ဒါဆိုရင်ဒီမှာ iron point မရှိတော့ဘူးเนาะဆိုတော့ဒီ approximate to remove ဆိုတဲ့ point group မှာလည်း point မရှိတော့တဲ့သင်္ကေတအနေနဲ့ဒီရှေ့ကအမဲဆက်လေးကိုတွေ့ရတာမှမဟုတ်ဘူး
အဲဆိုတော့ all point ပေါ်မှာတစ်ချက်ကာသာတင်ကြည့်ရင်25 point ဖြစ်လိုက်တဲ့အတွက်910ခွင်လို့တွေ့မယ်ဒါကတနည်းပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ erase command အသုံးပြုပြီးဖြစ်မှာဆိုရင်လည်းရပါတယ်ဒီက erase နောက်ဆုံး erase ကို undo ပြန်ခေါ်လိုက်မယ်အားလုံးကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်နောက်တစ်ပတ်မှာဘယ်အကြောင်းအရာတွေကိုတင်ဆက်ပေးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာ